叫人。哎哎，啊哈哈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 没到去也散了。妈妈的妈妈。你们啥时候干啊？你看我们在大江那去买肉肉，他们不来就来去。妈妈来一位了你们。妹妹三年没收入，他们也追她了。都是我。他还在没阿妹吧？他还在没毛哩。哦，阿妹那毛哩啦。好。他说：“弟，你妈都要陪你家了不？”弟都把妈爷，弟阿你妈累哩。这么三个人带你们路皮皮，切靠来多路，啊，谁敢别别了？这么俺来不背了吧先？三个人带他们带有了，背也红带呀嘛，伢哪里？你那呀嘛属于的，都掉带哇！不是别来这里阿妈哎，阿妹阿婆妈妈好，阿妈哎，谁为了拿看啥呢呀？家人谁么刚放你妈哩？哦，哪里？你妈的路，大门东要个，小孩妈妈那边，怕别路小孩变穿你了呢。怎么也没有，小孩呀，就这样。有啥的在送马英雄哟，是谁家的妈耶？哎呦，是谁比哟？怎么路小孩妈妈那还孬？哎，怎么没有小孩变穿你呀？骗嘛骗呀，你妈的！哈，别那地干的阿发姨。哈，别那地的干的阿发姨，哪个没啊？阿我没家。要不我咋好养呢？你要不养来我？养嘛不养我？不养我，我才养不出多。对哈，我才没有可比的，等一天走嘞。哎，你们，你们那半年要供下了？嗯，没那个了，没供，哎呀，得要供呢。嗯，二叔半年把路皮来着嘞。阿妹看啥年嘞？为的哪一表？陪阿妈骨头刚木肉皮出来的。哎呀，要干么表丢啦？没表丢哈，要哈等你再等你婆婆收来。都有你生个礼拜连表啦？不是没事咯，虽然我们表难哦，但咩俺到时里了，这样变会会大嘞。你爸啊，早已看啥嘞？为的哪里？明天走表外水路，我手掌没把嘞。这两年还可怜，还可美了呢。嗯，你们的，我们没的。为那个啦啦，为那个啵，我哪里叫你嘛？妈妈，你妈在没打算身边跑出来，谁让你丢了吧？
မမပြောရအောင်တမီးနားလဲပါရဲ့တမီးတကယ်လို့မျိုးဝအိမ်မှာအလုပ်သွားလို့ရင်တမီးရဲ့မိနဲ့မောင်လေးကိုဘယ်သူကြည့်မှာလဲအဲ့ဒီတော့ဘာမှမပူပါနဲ့ညီမလေးရဲ့ညီမလေးရဲ့မောင်လေးနဲ့မေမေစားဖို့အတွက်လေစားတဲ့ရိတ်ခါတွေကိုတစ်ပတ်တစ်ခါလာပေးနေမမကြည့်ပေးမှာပေါ့မမတို့ဒီရဲဒါမမနဲ့လာတွေ့လို့ရလားလာတွေ့လို့တော့မရဘူးခလေးအဲ့ဒီ ancient indie ကလည်းအရန်အပေါက်ဆိုတာမမလေးအလုပ်လုပ်တဲ့အချိန်6လပြည့်သွားရင်တားလေးကိုလာတွေ့လို့ရပြီလေဟုတ်တာပဲမောင်လေးရဲ့မမအလုပ်သွားလုပ်တယ်ဆိုတာလေအမေဆေးကူကိုပတ်ဆိုင်ရအောင်လို့ပါမမအလုပ်လုပ်လို့6လပြည့်ပြန်လာမှာပါတမမလည်းမခေါ်နိုင်ဘူးမမညမကြပြီလို့ဟုတ်တယ်မမလေးကိုလိုက်ဖို့မဲ့လို့မရှိတယ်ပဲညီမကိုယ်တိုင်လိုက်ဖို့လိုက်တာဒီမိမလေးကနာမည်နှင်းမြဲတဲ့အမားတို့အိမ်မှာအိမ်ကြီးလို့လုပ်လို့သူ့ဂျင်းမှာလို့အဆင်ပြေပါရဲ့နော်အဆင်ပြေပါရဲ့မဟုတ်ဒီကလေးမလေးရဲ့အချင်းစာရေးတာပိုင်းနဲ့ပတ်သက်ပြီးညီမအမားကဒီကလေးမလေးရဲ့ရိုးနဲ့ရိုးသားပါတယ်ပြီးတော့သူ့မိကကျန်းမာရေးမကောင်းတော့သူ့မိစိတ်ကူးတာမရှိဘူးလို့ဆိုပြီးတော့အလုပ်လာတတ်တာပါမဟာသူ့ကိစ္စလေးအဓိကဂျင်းကအလုပ်လို့မခုမကန့်နဲ့ခိမိစီလုံးမှန်လို့ပဲရေးကြည့်တယ်ဒီလေးမှလည်းပတ်သက်ပြီးအစမ်းလိုက်ရတယ်၊ကျွန်မတောင်းလို့ပါရှင်။ကောင်းပြီလေ၊၃လတာကြိုးပြလိုက်။ဒါမိမိခံရပြဆိုင်သွားလိုက်တယ်။ဒီမှာလုံးလို့ရမှာလေဒီပတ်စံလေးညီမလေးစီမှာရှိတော့ဘာလုပ်လို့ရမှာလဲမမပဲဒီပတ်စံလေးကိုယူသွားပြီးတော့အမေနဲ့မောင်လေးရဲ့စားဝတ်နေရေးနဲ့စိတ်ကူးစားစရာတွေစီစဉ်ပေးပါနော်အဲ့တော့အဲ့ဆိုရင်ညီမလေးပြောတော့ပဲအဆင်ပြေမမစီစဉ်ပေးမယ်နော်ကဲအဲ့ဆိုမမတော်လာတော့ဘယ်လိုမှမလုပ်ဘူးအမညီမတော်လည်းတောင်းမယ်ဟဲ့လို့ရ။ဒီရင်ကအလုပ်တွေအတွက်ညင်းကိုတိုင်ပြပဲဆွဲပေးမယ်။အဓိကငါသားရဲ့ဝေယဝိစတွေကိုမနှင်းစေနဲ့။အပေါ်ထဲမှာအခန်းနှခန်းရှိတယ်၊အောက်မှာအခန်းနှခန်းရှိတယ်။ငါမသိပဲနဲ့အဲ့ခန်းကိုဝင်ဖို့မစဉ်းစားနဲ့။ညင်နေရမယ့်အခန်းမိဖို့ကြောင့်ငါစတုံခန်းရေခဲတက်တာရကငါသားစားမယ့်အစားအစာကိုယူစားမယ်လို့ကြံနဲ့နော်။သွားညင်းထုတ်ပြီးစတုံခန်းသွားထား။တအိမ်လုံးရဲ့အပေါ်ထဲအောက်ထဲအခန်းကိုတန်ရှင်းသွားလုပ်ထားလိုက်။မေတ္တာဒီနေ့ဝင်မယ်နော်မေတ္တာတော့တာသွားခုလိုလိုနဲ့ဒီသွားချူပြီးရင်မေတ္တာရှင်လိုက်ပို့ပြီးဝယ်ပေးမယ်နော်မောင်လေးတို့ဒေါ်ရီခန်းထဲမှာမြည့်ဝင်ရလာရှင့်
我不在你家，我还没有表，你家了。你没有吧？不是，他没嘛，俺老姐没事吧？你没有了不就有了？俺看到俺妹妹哪里？对没？快点，快点，快点走，快点走。妹妹，你俩来看你啊，打电话不得不在哪里啊？你俩到底叫的？你俩来对的，打。 我就马来了，我叫他三姐呢。妈妈，咋好的呀？我叫他们三姐呢。妈妈，妈妈。哎，妈嘞？哪里来呀嘞？ 美国的也不美了，妈妈。俺妈妈来着啦，妈妈妈穿了没有啊？忙了耶，妈妈把路背路也忙了，都是妈妈在哪地方耶？妈妈有家里没？妈妈别闹了。俺在马山，你有马家娘家的，哎妈，昨天我他妈没上班呢，今天我明天好忙，三十一到几呢？老爷，他们要哭嘛？你来啥啥吧？他们真的有，他们真的没啥啥吧？ 我不会表你的，哎呦，我咋了？这个，你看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 ，啊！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 啊
ก็มาพี่ก็มาพี่งาซี้บ่อတော့เป็ดป่ะพี่เฮ้ๆทีคลีเนี่ยบ่รู้ยาพี่อ่ะล่ะเนาะเนี่ยบาพี่ตาเนาะงาพี่อ่ะมันแหละแล้วแต่ว่าเราสิเนี่ยตะโคอ่ะแหน่ไรงาสิมาม้องไปตาโคนี่อ๋อตรงนั้นจะมาหวยได้ก็ได้กําไม่กินแหละแล้วแต่มาเลยม้องไม่ทุ่งแหละเปี่ยวดองจ่าว่าทีเลยไอ้นี่ก็อย่ามาพี่อ่ะบาพี่อ่ะอสงสงไอ้นี่ตีนท้าอยู่ไล่จ่าไปแม่ๆงาจ้องสิแม่ ไม่ล่ะเฮ้นอกจากดีได้โค้งเลยไม่ค่ะไม่ผิดล่ะนอกจากโค้งดีได้โค้งน่ะแล้วเป็นมูชิเนี่ยปิสิโอโค้งล่ะหมูลูกคลีโอดีโนลงอ่ะแหละอ่ะแม่จม้าใส่มาหนีไหนไหนไหนม้องเลยลาลาโค้งเลยลูกดีโลอะเพ็ดไปอ่ะตะแยกตะเลโค้งเนี่ยจม้ามาเปียวหลูหนีไหนไหนไหนลาโค้งเลยล่ะ ไหนมาไม่ถึงกูแล้วให้อ่ะมุทาอลีอ่ะติดมาจะลงไปได้อ่ะอ่ะสุดท้ายมาพี่มาบ่นะนี่ซะมา ดีคลีอ่ะบลูอะเปี่ยวจิจิมามาเลิกซะแล้วดีแล้วปังซะเนี่ยอะเปี่ยไปอ่ะเหรองาใส่มาดีคลีอ่ะหนีได้หนีได้ม้องดิลาโค้งเลยลูกดีแล้วอะเปี่ยไปอ่ะล่ะไอ้จ้วยเนี่ยจ้ะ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 
เนี่ยล่ะงัดตาออกฉี่ท่าล่ะเมียนเผ่าเบ้มาล่ะงัดมางัดเผ่ามาล่ะพ่อนี่มาเมียนล่ะตู่อเมตู่อเมียใส่หัวจนน่ะคันซ้าเนี่ยแหละตู่ดีกระเลยอ้อใส่มาหมုတ်เดี๋ยวเน่ไล่เน่ไล่โค้เลยสรแล้วตู่อเมอยู่จ้วยจนน่ะใส่เน่โค้ล่ะไปขึ้นมาบาตะเกเรจ่าတော့ตรุมิตาสุดิไต้กูตะนาบ่ก้าวมาดิตู่อเมอยู่ตะยัวลงอ่ะปิ้วซ้าตะๆซ้อมมาอีสุดิแล้วตรุมิตาสุดิยัวได้มามะนี่ไผ่มั้ยยัวอะเปียวถอกท่าล่ะ
တကယ်လို့အတော်ဆိုင်ရမဟုတ်တူဒီကလေးကတကယ်ခိုးခဲ့တယ်ဆိုရင်တော့မသူ့အမေကျွေးချင်တဲ့စိတ်နဲ့ခိုးတာဖြစ်တဲ့အတွက်အတော်ခွတ်လို့ပြလို့ရရင်ခွတ်လို့ပြပါလားတမီးရဲ့အတော်လေးဒီကလေးရဲ့မိသားစုအတွင်းကိုမသိလို့တော့မှားခဲ့မိတာပါတမီးရဲ့ခွတ်လို့ပုံစံမျိုးကလေးကိုအပြစ်ပေးတာကလေးတငယ်ဥပဒေပိုင်းနဲ့ဆိုင်အတော်တရားစွဲလို့ရရင်မဟုတ်တယ်အရွှေမရောက်သေးတဲ့ကလေးတယောက်ကိုသူ့ရင်ထဲမှာစိတ်တန်ရာတွေရအောင်ตบวะตะคู่ลงมาอัชัยยะอ๋องลุบแต่ไอ้ตัวคลี้ตังไงอุบัติบายสั่นยาปุ๊บมาอดอเตียซั่วเลยยะอ๋อตะแกไม่ตีโหลบาตะมี้เยอดอตองมามาแล้วตะมี้เยงอกดิโหลไม่ผิดเสียหาบาตึกละมาเนาะ